ွင်ရှူတင်တော့တရက်ခွင်ယူလားဟိုရီသားရင်းနှီးဆိုရဲကားရိုက်နေပါတယ်ကိုမြင့်မြတ်နေပါ writer ကတော့ပွင့်တိုင်ကြီးဆိုပါဟုတ်ဟိုဖွေး character ကတော့ဒီအပြင်မှာလက်ရှိဖြစ်နေတဲ့ဖွေးအရွယ်ပေါ့နော်အဲအပြိုကြီး character ပေါ့ဟောအပြိုကြီး character ဆိုတော့ဒီအတီပေါက်နဲ့ဟာတာပုံစံလေးပေါ့နော် you fancy အချစ်ဟာတာလေးပါပဲဟုတ်ရှူတင်မှာကြောက်နေရတယ်သူဖြဲချောင်းနေရဟွာလေးဖွေးရဟိုဟိုကိုကအကျွေးရောက်လာပြီဆိုတော့အဲ့ character ကပေါ့နော်နာမည်ကတော့ဒါလီစိန်ဝင်းပါဟိုဒီယောက်ျားတယောက်ကိုကိုစံချိန်စံညွှန်းနေတတ်မှတ်ထားတာပေါ့နော်ဟိုကတွေးတတ်တဲ့ area လေးရောက်ပြီဆိုတော့ကိုမြင့်မမကကြတော့ကိုဟိုတတ်မှတ်ထားတဲ့အချက်တွေဘာမှမရှိဘူးပေါ့တကယ်အဲ့အဲ့လိုပုံစံမျိုးပေါ့နော်ဟုတ်တမလိုက်ထံပေးစားမှာဆိုတော့ဖွေးအတွက်တော်တော်စိန်ခုံးများပါတယ်ဖွေးရောကိုဝိုင်းရောအလင်းရောအကုန်လုံးတော့ပေါ့နော်အဲဟိုအချက်ကလည်းမဟုတ်ပဲねနိုင်ငံရေးကားလို့တောင်ပြောလို့ရရပါတော့အရင်ခေတ်တုန်းကဖွေးကိုစင်စာမြရတဲ့စကလုံးတွေတော်တော်များများအိုးဒီခေတ်မှာဖွေးကိုစင်စာရရပါတော့ဒီမှာဖွေးလဲဒီစကလုံးတွေကိုပြောလို့တတိတော်တော်မွေးပြီးတော့ပြောခဲ့ရပါတယ်ဟုတ် Rich Society လဲဆိုတာအကောင့်သုံးတဲ့လူတွေလားမသိနော်အကောင့်သုံးတဲ့လူတွေဟုတ်ဖွေးကတော့အစရယ် page ပဲသုံးတာဆိုတော့တိတ်စိတ်ပြေအောင်မရှိပါဘူးဟုတ် Facebook မရှိတော့ဘူးဆိုတော့ဒီ online media တွေလည်းပြုတ်သိမ်းတော့မှာပါတော့မရှိဘူးမဖြစ်တော့ပါဘူးအကယ်၍ပေါ့နော်ညီမမေရောလို့ပေါ့မရှိတော့ဆိုတော့အရင်တော့အဲ့လိုမျိုး channel တွေ magazine တွေပို့ပြီးတော့ခေါင်းပြန်ထောင်လာနိုင်ပဲပေါ့ခွေးလိုမျိုးပါခွေးကဘာလို့လဲဆိုတော့ခွေးဒီလူပညာလုံးလုံးနေရ7နှစ်ကျော်ပြီပေါ့နော်ခွေးကဒီ online media social media မရှိခင်လည်းဆိုတော့အကုန်လုံးခွေးကအဆင်ပြေအောင်နေတယ်အရင်တော့သုံးတယ်2နှစ်3နှစ်လောက်တော့2နှစ်လောက်တော့လာမသိဟုတ်မမမီရောခုတော့မသုံးဘူးဟုတ်ဖွေးဟိုဒီငယ်အရင်တော့ဖွေး hip hop တွေတော့ကျဲကျဲကြီးကကြိုက်တယ်အခုကျတော့ဖွေးနည်းနည်းပြောင်းသွားဆုံးဖက်ကြိုက်ပြောင်းကြိုက်နေပါတော့နော်ကြိုက်ဝါနာရပဲကာပါအကျမ်းမကြီးကောင်းမှာဟုတ်ခုလူကြီးဖွေးရန်ရှော့နေမှဟုတ်ပါဘူးပို့ပြီးတော့အမောခံနေလာတယ်ပြီးတော့ကိုနေဟန်ထန်းကြလာတယ်ပေါ့နော်အဲ့လိုခံစားရခိုင်းဆိုရှင်ဖွေးကဟိုတတိယလို့ဆိုလက်ပြင်ကုံသွားပြီးတော့အလိုကြီးငုံငုံကြီးဖြစ်သွားပါဘူးနော်အခုဆိုနည်းနည်းကိုနေဟန်ထန်းပုံကြလာတယ်လို့ထင်တယ်တပတ်ကိုဖွေး3ချိန်အောင်ဆောက်ပါဟုတ်ကဲ့ဖွေးကိုအပိနေရပြိတ္တမရှိလို့ရှိရင်ပြောနေကြအတိုင်းပါပဲဖွေးလုံးတမျှလုတ်ပြရဘာမှရာထင်မှာမဟုတ်ပါဘူးဒီနေ့အထိဖွေးအပိရတဲ့အတွက်အားလုံးကျေးဇူးများကြီးတင်ပါတယ်ရှင့်